ဒီနေ့ကျွန်တော်တို့ကနေရုံနိုင်ငံအနေနဲ့ရခိုင်အလုံးဝင်မြန်မာနိုင်ငံအချုပ်အခြာအာဏာနယ်ပြည်တည်ထောင်ခိုင်မြဲမှုဒါတွေကိုအပြေးပါတယ်ဒါတွေကိုအတက်မှထပ်လောင်းပြီးအတီမှတ်ပြုတယ်ပြည်တည်ထောင်နိုင်ငံရဲ့နယ်မြေတည်ထောင်နိုင်ငံရဲ့နယ်မြေကိုအခြေပြုပြီးမြန်မာနိုင်ငံကိုစန့်ကျင်နေတဲ့သူတွေမြန်မာနိုင်ငံနဲ့ပတ်သက်နေတဲ့စန့်ကျင်နေတဲ့အဖွဲ့အစည်းမှန်သမျှကိုလက်မခံကြ
နိုင်ငံရေးပိုင်းနဲ့ပတ်သက်ပြီးလည်းတနိုင်ငံနဲ့တနိုင်ငံမြန်မာနိုင်ငံရဲ့နိုင်ငံရေးစနစ်ခိုင်မာစေဖို့အတွက်တရုတ်နိုင်ငံအနေနဲ့အမြဲတမ်းအားပေးထောက်ခံတယ်လို့လည်းကျွန်တော်တို့ရရှိခဲ့ပါတယ်ပြီးရင်တော့ကျွန်တော်တို့အိန္ဒိယနိုင်ငံတွေဖြစ်တဲ့ထိုင်းနိုင်ငံဝန်ကြီးချုပ်ကမ္ဘောဒီးယားနိုင်ငံဝန်ကြီးချုပ်လာအိုနိုင်ငံဝန်ကြီးချုပ်တွေနဲ့အပြည့်သဘောဆောင်တဲ့ဆက်ဆံရေးအပြည့်သဘောဆောင်တဲ့တိုးတက်မှုတွေရရှိအောင်ဆွေးနွေးနိုင်ခဲ့ပါတယ်နောက်တစ်ခုကတော့စီးပွားရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါတရုတ်နိုင်ငံမှာမြန်မာနိုင်ငံလာပြီးရင်းနှီးမြှုပ်နှံစီးပွားရေးလုပ်ငန်းရှင်တွေနဲ့ကျွန်တော်တို့ကုမင်းမှာတွေ့ခဲ့တယ်။ဒါအပြင်ခြုံချင်းမှာကျွန်တော်တွေ့ခဲ့ပါတယ်။အောက်မြန်မာတဲ့မြန်မာနိုင်ငံကိုလာရောက်ပြီးစီးပွားရင်းနှီးမြှုပ်နှံလို့တဲ့သူတွေစိတ်ဝင်စားတဲ့သူတွေများပါတယ်။အဲကျွန်တော်တို့အနေနဲ့ကတော့ဒီဟိုမှာကျွန်တော်တို့ဆောင်ရွက်ခဲ့တဲ့ဟာတွေကို action plan တွေနဲ့သက်ဆိုင်ရာတာဝန်ရှိသူတွေသက်ဆိုင်ရာပေါ့နော်။တာဝန်ရှိသူတွေသက်ဆိုင်ရာသူတွေကတက်တက်ကြွကြွတိုက်လုပ်ဖို့ပဲကျွန်တော်တို့လိုအပ်တယ်လို့မြင်ပါတယ်။ဒါပြင်တရုတ်ရဲ့ကျွန်တော် one back one road စီမံကိန်းဒီအတိုင်းစီမံကိန်းဒါပြင်မြန်မာနဲ့ဆိုင်တဲ့ဘောနော CMA မြန်မာတရုတ်စီးပွားရေးစင်ညာဒါစီမံကိန်းနေနဲ့ပတ်သက်ပြီးလဲမကြာမီမှာကျွန်တော်တွေးမြင်လာမယ်လို့မျှော်မြင်ပါတယ်။လူမှုရေးပိုင်းမှာတော့ပညာရေးကဏ္ဍပေါ့ဗျာ။ပညာရေးကဏ္ဍကတော့ဒီတရုတ်နိုင်ငံနဲ့ပြည်မြန်မာနိုင်ငံကိုပြည်နယ်အဆင့်မှာရောဘိုးဆိုးအဆင့်မှာရောကျွန်တော်တို့ပညာတော်သင်အဖွဲ့တွေပို့ပြောကြကျွန်တော်တို့ခေါ်ပါမယ်။မြန်မာနိုင်ငံလူမှုစီးပွားဘဝမြန်မာတိုးတက်စေရေးကိုဆက်လက်ပြီးကူညီဆောင်ရွက်ပါမယ်။ခရီးစဉ်ရဲ့အနှစ်ချုပ်ကိုပြောရတော့ခရီးစဉ်သည်ကျွန်တော်တို့တရုတ်နိုင်ငံဒင်မကာဘူးကျွန်တော်တို့ရဲ့ခရီးစဉ်မှာလာအိုကျွန်တော်တို့ထိုင်းနိုင်ငံကမ္ဘောဒီးယားနိုင်ငံဝန်ကြီးချုပ်နဲ့ပါဆွေးနွေးနိုင်ရဖြစ်ပါတယ်။ဒါကြောင့်ဒီခရီးစဉ်သည်ကျွန်တော်ပြောရတော့မြန်မာနိုင်ငံရဲ့မြန်မာပြည်သူလူထုရဲ့လူမှုစီးပွားဘဝမြင့်တက်စေရေးမြန်မာနိုင်ငံရဲ့လူမှုစီးပွားဘဝမြင့်တက်စေရေးအတွက်အထူးကိုပဲအောင်မြင်တဲ့ခရီးစဉ်တစ်ခုဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ်။